ရခိုင်ယူနိုက်တက်တင်းကိုနီးစစ်တဲ့ပိုင်းကကိုင်းတွယ်တော့မဲ့နီးပြကြီးဦးကျွလင်ဂျောင်းကိုတင်ဆက်ပေးကြပါမယ်။၂၀၁၅ခုနှစ်စင်ကာပူစီးကိန်းပြိုင်ပွဲမှာမြန်မာတင်းကိုဘောလုံးဝက်ထီရရှိအောင်ဆွမ်းဆောင်ပေးနိုင်ခဲ့တဲ့နီးပြကြီးဦးကျွလင်ဟာလက်ရှိချိန်မှာတော့မြန်မာလိဂ်ကလပ်ရခိုင်ယူနိုက်တက်တင်းရဲ့နီးစစ်နေထိုင်တာဖြင့်တာဝန်ယူဆောင်ရွက်နေပြီးသူရဲ့နီးစစ်နေထို
ကိုလည်းမွေးထုတ်ပေးနိုင်ခဲ့တဲ့လိဗျကောင်တယောက်ဖြစ်ပါတယ်။ဒါကြောင့်ဒီနေ့မြန်မာလီမှာအောင်မြင်မှုတွေရရှိဖို့အတွက်အကောင်ကောင်းတဲ့ပြင်ဆင်မှုတွေပြုလုပ်လျက်ရှိတဲ့ရခိုင်ယူနိုက်တက်အသင်းနေနဲ့အသင်းကိုပုံမတော်တက်စေဖို့အတွက်လိဗျကြီးဦးဂျင်းနေကိုနီစနစ်ဒရိုက်တာဖြစ်ခန့်အပ်ခဲ့တာဖြစ်ပါတယ်။လက်ရှိမှာ 2025ပြည်ပကစားသမားချုပ်ကိုလည်းခေါ်ယူထားသလိုချက်ရသည့်ဂျိုချစ်ဆန်းပွဲတွေဖြစ်အာဖရိကန်ဩစတာတင်ARA United အသင်း GFA အသင်းနဲ့ချစ်ဆန်းပွဲရှင်ပိုင်ကစားထားပြီးနိုင်ပွဲနှစ်ပွဲနဲ့တည်ရတဲ့ပွဲရရှိထားပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ရခိုင်ယူနိုက်တက်အသင်းကိုနီစင်တပိုင်အကင်တွေတော့မဲ့နီးပြကြီးဦးကျင့်လင်ချောင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဂျီရှူအာဘရီတော့အားလုံးကိုကျေးဇူးတင